ကျွန်တော်တို့မြန်မာနိုင်ငံမှာမကြခင်ချိန်တွင်းမှာကျင်းပတော့မယ့်2015ခုနှစ်အထွေထွေရွေးကောက်ပွဲအတွက်ကျွန်တော်ရဲ့အမြင်ကိုပြောရမယ်ဆိုရင်တော့ကျွန်တော်တို့နိုင်ငံတစ်နိုင်ငံရဲ့အပြောင်းအလဲတွေကိုဒီရွေးကောက်ပွဲတွေကနေပြီးတော့ကျွန်တော်တို့ပြောင်းလဲရယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံဆိုရင်လဲ1948ခုနှစ်ကနေပြီးတော့လွတ်လပ်ရေးရရှိခဲ့ပြီးတော့နှစ်ပေါင်း60ကျော်80အထိဒီတန်တရာဝဲခဲ့ရတဲ့မှာကျွန်တော်တို့နေခဲ့ရတာအချိန်တွေကြာခဲ့ပါပြီအခု2015ခုနှစ်မှာကျွန်တော်တို့နိုင်ငံကျွန်တော်တို့ရဲ့မျိုးဆက်ကျွန်တော်တို့ရဲ့အနာဂတ်ကပြောင်းလဲဖို့ချိန်တန်နေပါပြီဗျာကျွန်တော်တို့ရဲ့ဒီပြောင်းကောင်းတဲ့ဘက်ကိုပြောင်းလဲဖို့ဖန်တီးရယူဖို့ဒီ2015ခုနှစ်အထွေထွေရွေးကောက်ပွဲဟာအလွန်ကိုအရေးပါပါတယ်တကယ်တော့ဒီ2015ခုနှစ်အထွေထွေရွေးကောက်ပွဲဟာကျွန်တော်တို့ရဲ့အနာဂတ်ကျွန်တော်တို့ရဲ့မျိုးဆက်ကျွန်တော်တို့ရဲ့ဒီနောင်လာမယ့် generation တွေအတွက်အလောင်းစားတစ်ခုထက်ကိုပို့ပါတယ်ဒီရွေးကောက်ပွဲဟာနေပြီးတော့ကျွန်တော်တို့ရဲ့ကောင်းမွန်တဲ့အနာဂတ်တွေကိုပြောင်းလဲဖန်တီးပေးနိုင်မယ်ပါတီတစ်ခုခုသာကြာရှုံးခဲ့မယ်ဆိုရင်ကျွန်တော်တို့ရဲ့အနာဂတ်ဟာရှေ့ဆက်ပြီးတော့မတွေးဝင်စရာဒီတန်လျာဝဲခဲ့ရတဲ့အထဲမှာပဲကျွန်တော်တို့ဝဲလည်နေတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့ဒီ2015ခုနှစ်အထွေထွေရွေးကောက်ပွဲမှာဘယ်ပါတီကိုမဲပေးမလဲဆိုရင်တော့ကျွန်တော်ယုံကြည်တဲ့ကျွန်တော်တို့ရဲ့ကောင်းမွန်တဲ့အနာဂတ်ကိုပြောင်းလဲရယူပေးနိုင်မယ်လို့ကျွန်တော်ယုံကြည်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ကိုယ်စားလှယ်လောင်းတွေကိုကျွန်တော်မဲပေးမှာဖြစ်ပါတယ်ပြီးတော့လဲကျွန်တော်ကနေပြီးတော့တိုက်တွန်းချင်တာကတော့ကျွန်တော်တို့ရဲ့ခုနပြောတဲ့အနာကျွန်တော်တို့ရဲ့အနာဂတ်ကျွန်တော်တို့ရဲ့မျိုးဆက်တွေရဲ့ကောင်းမွန်တဲ့အနာဂတ်ကိုပြောင်းလဲဖန်တီးပေးနိုင်မယ်ပါတီကိုယ်စားလှယ်လောင်းကိုမဲပေးကြပါလို့ကျွန်တော်အလေးနက်တိုက်တွန်းလိုပါတယ်ခင်ဗျာ